ကဲအားလုံးမင်္ဂလာပါနမောတတ3ချိန်နဲ့နော်ဒီမှာတော့နမောတတပေါ့ပုံမှန်သင်တန်းနေမှာတော့နမောတဆပေါ့နော်ဒီမှာတော့နမောတတနမောတတဘဂဝါတောအရဟတောဓမ္မသံဃောတတနမောတတဘဂဝါတောအရဟတောဓမ္မသံဃောတတနမောတတဘဂဝါတောအရဟတောဓမ္မသံဃောတတခုဒီနေ့ကမလို့ကဲဦးဇင်းတို့ဒီမှာအဖွဲ့တွေ online ကနေတက်တဲ့ပုဂ္ဂိုလ်ကြီးဒီနေ့က35ယောက်ရှိတယ်အဲ့တော့လွန်ခဲ့တဲ့တစ်ပတ်ကတန်ဒီဒုတိယပိုင်းပြီးသွားပြီပေါ့နော်အဲ့ဒီမှာဒီကကိုရင်နေရောဦးစင်းနေရောနော်ပြည့်တဲ့ရောတုတ်တွေကိုနော်ဦးစင်းကနားလဲအောင်ရှင်းပြတာပဲဖြစ်တယ်နော်နားလဲအောင်ရှင်းပြတာအဲ့ဒီမှာဆိုရိုးတွေကတော့ကိုယ့်ဘာသာကိုဆိုရမယ်ကြည့်ရမယ်မှတ်ရမယ်ဦးဇင်းတို့ shortcut နီးနေဆိုရင်တော့ဘာမှအဲ့ဒါတွေတွက်စရာမလိုဘူးနော်ဦးဇင်းတို့ပါဠိ made easy မှာဒါတွေမပါဘူးနော်မနေ့ကလည်းအဲ့ဒါကိုပြောပြရတယ်ဒီကိစ္စဒရာကြီးရဲ့နီးကနော်ပိဋကတ်တပုံလုံးမှာရှိတဲ့ပိဋကတ်3ပုံလုံးမှာရှိတဲ့ဖြစ်နိုင်ခြေရှိတဲ့အရာတွေအကုန်လုံးကိုဆွဲထုတ်ပြီးတော့ပြုစုထားတယ်ကြံခီးသွားတဲ့အခါနော်လိုရမယ်ရဦးဇင်းတို့သင်နေတဲ့ဒီ Parliament Easy ကခီးသွားတဲ့အခါမှာလိုရမယ်ရခေါင်းကိုက်မယ်ပိုက်နာမယ်မဟာဖြည့်စည်းလေးဆောင်သွားတို့နော်တေဇောပန်းလေးယူသွားတို့ဒီလောက်နဲ့သွားတာတကယ်ကြုံတဲ့အခါတကယ်နော်လိုအပ်တဲ့စေးပိုက်စာမယ်စားစရာအစာပြေးလေးယူသွားဒီလောက်ပဲနော်တကယ်သွားတဲ့ခီးမှာဒီကျန်းကြတော့ကိစ္စဒရာကျန်းကတော့အဲ့လိုမဟုတ်ဘူးမင်းလူဘဝတစ်ချောင်းလုံးကင်ဆာလေးဖြစ်ရင်ဖြစ်နိုင်တယ်နော်ကျန်တဲ့ယောဂပေါင်းစုံဖြစ်နိုင်တယ်အဲ့ဒီဆေးတွေရောအကုန်လုံးမင်းသွားလေရအကုန်ဆောင်သွားဆိုသလိုထည့်ပေးလိုက်တာဆေးအကြီးကြီးပဲအဲ့ဒီမှာပြဿနာဆေးအကြောင်းလူကလေးနေရနော်အဲ့တော့ယောဂဖြစ်ရင်တော့ okay ပဲဆေးတွေကတန်းတောက်လိုက်ုံပဲခဲ့တာကယောဂဖြစ်ချင်မှလည်းဖြစ်မယ်နော်ဘိုင်းနာခေါင်းကိုက်လောက်နဲ့ပြီးရင်လည်းပြီးသွားမယ်အဲ့တော့ဘာပြောပြောဦးဇင်းတို့ဒီမှာကိစ္စဒရာကြီးဆရာရဲ့စေတနာကိုလေးစားတော့အပြင်ဦးဇင်းတို့အကုန်သင်ကြရမှာအမှန်တကယ်ကတော့ဦးဇင်းတို့ဖတ်တဲ့ဝဲကြတွေထဲမှာဒါတွေလိုချင်မှလိုမယ်တွေ့ချင်မှလည်းတွေ့မယ်နော်သို့တော့တွေ့မတွေ့နော်ပုံတိုင်းတိုက်မတိုက်နော်လေကြီးနော်မီးလောင်အဲ့ဒါတွေဖြစ်ချင်မှဖြစ်မယ်သို့တော့မီးလောင်ရင်ဘယ်လိုလုပ်ရမလဲနော်ပုံတိုင်းတိုက်ရင်ဘယ်လိုလုပ်ရမလဲဒီမှာကာကွယ်နည်းစနစ်တွေအကုန်လုံးထည့်ပေးလိုက်တာနော်အကုန်သင်ရမှာပေါ့အဆောင်မွေးရလဲအဲ့ဒါတွေမေးတာနော်အဲ့တော့ရေကူးနည်းတင်တယ်လို့ခဏပြောရတယ်နော်ရေကူးရင်ကိုယ့်ဘာသာကိုအစင်းတင်တယ်လို့ပဲကူးတော်တာပဲမဟာစနကဘယ်လိုကူးလဲတော့မသိဘူးရေကူးနည်းတင်တဲ့နေမှာတက်လာတာမသိဘူး9ရက်တော့ကူးတာပဲနော်အဲ့တော့ဦးဇင်းတို့ကရေကူးနည်းတွေအကုန်တင်ထားရမယ်ဒါပဲအဲ့ဒါကြောင့်မို့နည်းနည်းခက်နေတာပေါ့နော်အဲ့ဒါဒီမှာစာရီခက်တယ်ဆိုတာအဲ့ဒါပါဒီစီဒရာကြီးကျန်ဒီဟာပြီနော်တရာပကတိပင်စနေအဲ့ဒီမှာကိုရင်ဝရဓမ္မအနေနဲ့ဆိုကြည့်တရာပကတိပင်စနေ
ราคอเป็นเสน่ห์ปริปกติรูปานิคนติมโนปุเบงกมาธรรมะสมาโดมิสุโนปะโนปาลิโดอาหุ တော်ပြီတရာပကတိပင်စနေတရာခောပင်စနေပရိပကတိရူပါနိဟွန်တိမနောပုပ္ပင်ကမဓမ္မပမာဒောမေစုနောပဒံတေနောပါရင်ကတောအဟုနော်အဲ့ဒီမှာဒီဘက်ကဒကာကြီးတွေဒကာမကြီးတွေလည်းနော်ဒကာလေးဒကာမလေးတွေလည်းစာဖတ်ဖို့ပြင်ထားပါနော်အဲ့ဒီမှာတရာပကတိပင်စနေအဲ့တော့ကိုရင်တို့ဦးဇင်းတို့အမြဲတမ်းပြောတယ်တရာပကတိပင်စနေကဘာလဲဒီအပေါ်ကတုတ်ဆိုတဲ့စကားလုံးလေးသင်ရတဲ့အချင်းချုပ်အဲ့ဒါကဘာလဲဆိုတော့ formula သင်တာအဲ့ဒီ formula ကိုနားမလည်ပါဆိုလို့အောက်ကနေပြီးတော့ဝုဒ္ဓိထက်ချဲ့တယ်ထက်ချဲ့တော့အဲ့ဒီတရာရဲ့ပကတိရဲ့ပင်စနေရဲ့ဒီသုံးလုံးကိုထက်ချဲ့အဲ့တော့အဲ့ဒီမှာဘာတွေ့လဲတူတာတွေကြည့်လိုက်တော့ဘာတွေ့လဲကိုရင်လာဘအပေါ်ကနဲ့တူတာကိုမဲဆိုကြည့်စမ်းအောက်ကျောင်းမှာမပါတာမစုံနဲ့တရာခောเป็นเสน่ห์ မပါတာမစုံနဲ့အပေါ်ကတူတာပဲဆိုမယ်တရာเป็นเสน่ห์ปกติคน ပကတိဟာပဲအဲ့ဒီမှာတရာဘင်စနေပကတိရှင်းတော့နော်ပြောင်းပြီးတော့စကားပြေရေးလိုက်တာအပေါ်က formula ကတော့ပါဠိကတိဆိုတာပါဠိ usage မတို့မြန်မာလိုနော်တဖြောင်းနဲ့သွားခြင်းမှာသွားလိမ့်မယ်ရှေ့တွေနောက်တွေသူဂိမ်းမဆိုင်ပဲနဲ့သူ့ရဲ့ usage တိုင်းသုံးလိမ့်မယ်အဲ့တော့တရာပကတိဘင်စနေလို့ဒီလိုရေးထားတယ်အဲ့ဒါကိုပြန်ပြီးတော့ချဲ့တော့မယ်တူတာတွေဖတ်လိုက်တော့တရာဘင်စနေပကတိဆိုပြီးတော့ဒီသုံးလုံးတွေ့တယ်အဲ့ဒီမှာမပါတာဖတ်မယ်ကွာကိုရင်ဧကဓမ္မဘာတွေတွေ့လဲမပါတာခောပရိရူပါနိဟွန်တိမတူတာအဲ့ဒါပါလာတယ်ဟုတ်ပြီနော်အဲ့တော့ဒီမှာအဲ့တော့တရာကတော့ဘာမှပြောစရာမလိုဘူးတဲ့ငါတို့သိတာပဲတရာတို့တီတရာဘာလဲတရာတို့တီပြင်စနေဘီကြောင့်အဲ့တော့အဲ့ဒီမှာထပ်ပြီးတော့ပြင်စနေနဲ့တူတာလေးဖြည့်ပြထားတယ်ဗါလဲပရိဆိုပြီးတော့ပုံစံတူတယ်နော်ပြင်စနေမှာလည်း A ဆုံးတယ်ပရိမှာလည်း A ဆုံးတယ်နော်အဲ့တော့ပြင်စနေပရိနောက်ဖြစ်တော့ပြင်စနေဘီကြောင့်ပေါင်းဖတ်တော့နောက်ဘီကြောင့်ဆိုတော့တရာကိုငါတို့ဘယ်လိုစဉ်းစားလို့ရတော့လဲရှေ့လို့ရတော့နောက်ဘီကြောင့်ဆိုတော့ငါတို့တရာမှာပုတ်ပါတွေဘာတွေထည့်စရာမလိုပဲနဲ့နားလဲသွားတာဗါလဲရှေ့တရာတို့တီလို့နားလဲသွားတယ်ပကတိကိုနောက်ကနေပြီးတော့ရူပါနိလို့နော်ထပ်ပြီးပြီးတော့ပြောတယ်ရူပါနိဆိုတာရုပ်သုံးမဝင်အစင်းကိုပြောတာသုံးမဝင်အသွင်တန်တန်ပုံတရံအတူတူပဲရူပဆိုတာငါတို့ရူပါယောရုပ်အစင်းတရံမင်းတို့အခုမြင်နေရတဲ့ form တွေကိုရူပလို့ခေါ်တာပဲပုံစံတွေအဲ့တော့ပကတိဆိုတာ natural အတိုင်းပဲသဘာဝအတိုင်းပဲထားလိုက်ပါအလှတွေပါပြင်းမနေနဲ့လို့ပြောတာနော်နောက်ဘီရှိနေရင်ရှေ့ကတရကိုဘာလို့ရမှာလဲပကတိအတိုင်းပဲထားလိုက်ပါဘယ်လိုထားမှာလဲပကတိအတိုင်းပဲထားလိုက်ပါအဲ့တော့ပြန်ပြောမယ်ခွန်တိကတော့ပကတိရူပါနိပကတိယုတ်တို့သည်ခွန်တိဖြစ်ကုန်ဤအဲ့ဒီမှာပုံစံတွေကဘာလဲမနောပုပ္ပင်ကမဓမ္မပမာဒောမစ္ဆုနောပဒံတေနောပါရင်ကတောတေနောပါရင်ကတောအခုအဲ့တော့နောက်ပြီးကြောင့်ရှေတရတွေကိုဘာလို့ရမှာလဲတော့ပကတိပြုတာပဲအဲ့တော့ဒီပကတိပြုဆိုတော့ဘာမှလုပ်စရာမလိုဘူးလို့ပြောတာနော်တခါတည်းမင်းတို့လူကြီးသူမတွေကမင်းတို့ပါတယ်ဒီမုံမုံလေးရှိတယ်နော်ဖះမှာစွန့်တော့ကတ်ထားလိုက်ဘာမှမလုံနဲ့လို့ပြောလိုက်တာဖောက်လည်းမဖောက်နဲ့စားလည်းမစားနဲ့ဘာမှလည်းဘယ်သူမှလည်းမပေးနဲ့အဲ့ဒါကကန့်သက်တာအဲ့ဒါကိုပကတိဒီတိုင်းပဲထားလိုက်ကွာလို့ပြောတာနော်အဲ့ဒီမှာပြောချင်တာက
တို့ရှေ့မှာသင်ခဲ့တဲ့ formula တွေရှိခဲ့တယ်နောက်ပြီးကြောင်းနောက်တရကြောင်းစသဖြင့်ပြောခဲ့တယ်နောက်ပြီးကြောင်းဆိုတဲ့စကားလုံးတဲ့တို့ဘာတွေတွေ့ကြတာတော့နောက်တရကြောင်းဆိုတာတွေအများကြီးတွေ့ခဲ့တယ်ဒီတတိယဘဲမှာကျတော့နောက်ပြီးကြောင်းဆိုတာတွေသင်ရမယ်အဲ့ဒါကိုမမှတ်တာပြင်စင်နေဆိုတဲ့စကားလုံးလေးကိုမင်းတို့ဆွဲထားမှတ်ထားဟုတ်ပြီနော်နောက်ပြီးကြောင်းဘာလို့ရမှာလဲရှေ့ကတရတွေကိုဘာလို့ရမှာလဲပကတိအတိုင်းပဲထားပါဘာမှမလုပ်ပါနဲ့ဒီတိုင်းပဲထားလိုက်ပါလို့ပြောတာအဲ့တော့ဘာတွေ့လဲပထမဆုံးမနောပုပ္ပင်္ဂမဓမ္မာအဲ့တော့အဲ့ဒါကိုဘယ်လိုပုတ်ဖြတ်တော့မနောပုပ္ပင်္ဂမကိုမနောပုပ္ပင်္ဂမပဲထားလို့ပြောတာနော်အဲ့ဒါကိုမင်းတို့ဘယ်လိုရေးပြမရမလဲဒါတော့နော်မနောပုပ္ပင်ကမအဲ့တော့မနောပုပ္ပင်ကမကိုမနောပုပ္ပင်ကမပဲတီးတကယ်တော့ငါတို့ငယ်ငယ်တုန်းကဆိုနေကြဆိုရင်တော့ပုတ်ဖြတ်ပဲနော်မနော plus မြင်အောင်ပေါ့ကွာနော်အဲ့ဒီမှာဒီလိုလေးရေးလိုက်မယ်မနောပြီးတော့ဗာလဲပုတ်ပင်ငါနော်ငါ့ကိုဒီလိုလေးရေးတယ်နော်အဲ့တော့မင်းတို့လေကျော်လက်ကျင်လားနော်အဲ့ဒီမှာငါ့ကိုဗာလဲတည်တည်တင်ညကိုအကောက်ကလေးပြီးတော့နာကြီးကိုဒါနာငယ်နော်ဒါမတည်တည်တင်ကြတော့နှစ်ခုစလုံးအောက်ကပဲထားတာပေါ်ပဲထားတာဟုတ်ပြီပုပ္ပံကမအဲ့တော့ဒီမှာအော်အဲ့တော့နောက်မှာပဘီနှောင်းနေတယ်ရှေ့ကဗာလဲအောရှိနေတယ်ဒီအောကိုဘာမှသွားမတိနဲ့နော်အတိတ်ကလေးကိုဗာလဲသွားပြီးတော့မဖွင့်လိုက်နဲ့မဖောင်းလိုက်နဲ့နော်ဒီမှာတနေရာမှာလူကြီးသူမတွေကြောဖို့လည်းဖြစ်ဖြစ်မဲ့စသဖြင့်အဲ့လိုလူကြီးသူမတွေကမှားသလိုအခုလည်းပဲဗာလဲမနောပုပ္ပံကမဓမ္မာအဲ့တော့မနောပုပ္ပံကမဘောကဗာလဲနောက်မှာပါပြီးရှိနေတဲ့အတွက်ရှေ့မှာနောက်မှာရှိနေတဲ့အိုးကိုဘာမှမလုပ်ဘဲနဲ့ပကတိအတိုင်းထားပါအဲ့ဒါဆိုရင်ဘာဖြစ်သွားလဲနော်ပုပ္ပင်္ဂမပဲဖြစ်သွားပါတယ်အဲ့တော့ပုံစံအရဆိုရင်တော့မနောပုပ္ပင်္ဂမကိုမနောပုပ္ပင်္ဂမဟုတီဒါမှမဟုတ်လည်းပဲပုတ်ဖြတ်၍တီနော်ဒါကတော့သရာဆရာတွေအမျိုးမျိုးပြောကြတာပဲဖြတ်နဲ့ဖြတ်စသဖြင့်အဲ့တော့နားလဲအောင်ကတော့ဖြတ်လိုက်တာပို့ပြီးတော့ရှင်းတယ်ပေါ့ကွာနောက်ကပါပြီးကြောင်းနားရဲ့အစိတ်အောကိုဘာလို့မှာတော့အောကျွင်းပကတိပြုနော်ပကတိပြုအဲ့တော့ formula ရဆိုရင်ငါတို့ဆိုရဆိုရင်ပုပ္ပမတော်ထိတာမတ္တရံတရဏဝယောဇေဟုသောတို့ဖြင့်နော်ဩဒရမှာနာဘီခွဲရပြီးတော့တရာကင်းတော့နာဘီကိုရှေ့ဥဆိုရတော့အောက်၌အစင်မပြတ်ထားအစင်မပြတ်ထားပြီးတော့နာနဲ့ဩနဲ့ကွဲသွားပြီမင်းတို့စိတ်ထဲမှာရှင်းသွားပြီနာကတသက်ဩကတသက်မြန်မာလိုရေးရင်တော့ဒီလိုလေးပေါ့ကွာနာခွင်နော်ဩအဲ့တော့အင်္ဂလိပ်လိုကျတော့ရှင်းတယ်ကွာဒီမှာ n ရဲ့ o ရဲ့ဟုတ်ပြီနော်အဲ့တော့ n နဲ့ o နဲ့အဲ့တော့ရှင်းလင်းလင်းမြင်သွားတဲ့အခါဒီတုံးနဲ့သရာပကတိဒီစနေဟူသောတုတ်ဖြင့်နောက်ပါပြီးနှောင်းသောကြောင့်ရှေ့ဩဟုပကတိဩဟုပင်ကိုတိုင်းထားပဲအဲ့တော့ဆိုရိုးတိုင်းပဲပကတိနေပရယုတ်တွေဟူသောတုတ်ဖြင့်သရာကိနာဘီကိုနောက်ဩဒုကအဲ့တော့မနောပုပ္ပင်္ဂမငါပြီးဟုတ်ပြီ
เนาะ มโน โอเคปี တခုပါတယ်တော့ ပမာပြောပါတော့ ပမာတော့ မာတော်မြစ်စုနော် ပမာတော့မြစ်စုနော်ပဒံနော်အဲ့ဒါလည်းပဲဘာမှပြဿနာမရှိပါဘူးနော်ပမာတော့မြစ်စုနော်အဲ့ဒီမှာရေးတော့ပါတော့ plus နော်စုအဲ့တော့ဒီမှာလည်းပဲကဲတို့ဒီနားလဲတဲ့နီးကတော့ပြီးသွားပြီဘာမှလုပ်စရာမလိုဘူးနောက်မှာမရှိတယ်ရှေ့မှာအောရှိတယ်အောကိုဘာမှမလုပ်နဲ့ပြီးရောဒါပေမဲ့မင်းတို့စောင့်မွေးကြတော့အဲ့လိုမရဘူးဒီပြီးရောလို့လုပ်လို့မရဘူးအဲ့တော့ဘာလုပ်ရမှာလဲပမာတော့မြစ်ကောပဒံအဲ့ဒီမှာဒကာကြီးတယောက်တော့ရုပ်တွက်တန်တဲ့ဒကာကြီးတယောက်တော့ရှိလားနော် ဦးစိုးလွင်ထွန်းတဲ့ဒကာကြီးပါတာအတန်လေးဖွင့်ပြီးတော့ဦးစိုးလွင်ထွန်းပါလားမသိဘူးမိုက်ဖွင့်လို့မရတာလားဟုတ်ပြီဦးစိုးလွင်ထွန်းဟုတ်ပြီဦးစိုးလွင်ထွန်းမရှိဘူးဆိုရင်လည်းရှိပေမဲ့ဖွင့်လို့မရဘူးဆိုရင်လည်းနောက်တစ်ယောက်နော်ဆရာလေးတစ်ပါးပါတယ်ရူပနန္ဒီဆိုတဲ့ဆရာလေးတစ်ပါးပါတယ်ပမာတော်မြစ်စုနော်ပဒံပမာတော်မြစ်စုနော်အဲ့လေးကိုဆိုကြည့်ပါဦးပမာတော်မြစ်စုနော်ဟုတ်ပြီဒီနေ့တော့စသင်းမဖြစ်ကြဘူးထင်ပါတယ် sorry ပါအဲ့တော့မလို့ကိုရင်နေပဲနော် ပမာတော့မြစ်စုနော် ဟုတ်ပြီနော်တခါကြီးဦးစိုးလွင်ထွန်းဆရာလေးဟုတ်ပြီ ခွန်ဒါခွင်အော်ချင် ဇုံးကိုဖွင့်ပြီးတော့ထွက်တော်တာတော့မသိဘူးဟုတ်ပြီနော်အဲ့ဒီမှာပမာတော်မြစ်စုနော်ကိုဘယ်လိုလဲ မာ ပမာ တော် တော် မြစ်စုနော်ဟုတ်ကဲ့ ပြီးတော့လည်း တေနာဒါခွင်အော်ချင်အော်ကျွေး သောတာကေနောဒါဘီရှေ့သရမော ဘကတိပြုရာဂိနောသာဘီနံအောဒုကပမာတော်မြစ်စုနာဘီ ဟုတ်ပြီအဲ့ဒီမှာပမာတော်မြစ်စုနော်ပဒံပြီးတော့ပါတယ်နော်တိန်နော် နော တေနောရင်ကတော့ ပါရကေနော တိန်နော် ပါရင်ကတော့ အဲ့ဒါလည်းပဲဦးဇင်းတို့ဟောတိန်နော်ပါရင် ကတော့ ဒီအောလေးပါပဲတိန်နော်ဒီမှာနာနှလုံးနော် နာကြီးနှလုံးစင် နာကြီးနှလုံးဆင့်တယ်နော်ဟောဒီမှာအဲ့တော့ဒါကိုပဲပြောချင်တာပါဒီကွက်ကွက်လေးကိုပဲနောက်ကပပြီးကြောင်းအောကိုအောဟုလကတိပြုဒါပဲတော်ပြီနော်မနောပုပ္ပင်္ဂမဓမ္မပြီးတော့ ပမာတော် ပမာတော်မစ္ဆုနောပရံတိန်တော်ပါရိတတော် ပါရင်ကတော့ အခုတော်ပါပြီရပြီเนาะနောက်တစ်ခုဆက်သွားတဲ့အခါကျတော့เนาะเนาะဒီမှာကိုရင်ဧကဓမ္မတရေကွာစီကိုဆိုကြည့်မယ်တရေကွာစီ Dari kuasi derapo, dari kuasi dari rubani konti,
ko ima petwe wisitati hobi quasity katama hobi ari quasiတွေကိုငါတို့ထားခဲ့တယ်အစာဆုံးထားခဲ့တယ်နော်ပြန်ပြီးတော့မှုန်းတဲ့ခါကျတော့မင်းတို့နှစ်ခုမှတ်မိသွားအောင်ငါထားခဲ့တာလောက်ရုပ်မခံတော့ပဲနဲ့ဟုတ်ပြီတရေ quasi အဲ့ဒီမှာနောက်အပေါ်ကတရာပကတိပြင်စနေတုံးကနော်ဘာတွေကိုပြန်ပြီးတော့ copy and paste လုပ်ထားတာလဲပြန်ကြည့်တော့မင်းတို့ပြန်ကြည့်တာအဲ့ဒီမှာစနကကြီးပြောစမ်းဘာတွေ copy လုပ်ထားတော့တရေ quasi ရဲ့အောက်မှာဘာတွေကို copy လုပ်ထားတော့တရာခော Teri quasi. မဟုတ်ဘူးအပေါ်က copy လုပ်တာပြောဒီမှာပါတာမပြောနဲ့ quasi မပါဘူး ရာတရီတော့ မဟုတ်ဘူး အဲ့တော့ပြောချင်တာကဦးစင်းလေးရဲ့ဒီမှာငါတို့ဒီမှာဆိုတဲ့တရေ quasi ကိုခြံထားခြံထားတွေအကုန်လုံး copy လုပ်တယ်လို့ပြီးလိုက်ရင်ပြီးသွားတယ်တရေရပါလဲတရေ quasi ကလွှဲရင်ပါလဲခြံထားတွေအကုန်လုံး copy လုပ်ထားတယ်နော်တရာပရေပကတိရူပါနီခွန်တိ Poiman Patawi. အဲ့ဒါဒီမပါသေးဘူးမပြောသေးဘူးတခါကြီးဥပဒံဒါလေးနေအောင်အဲ့မှာ OD ကိုပြောနေတာနော်ဟုတ်ပြီတရာပကတိပြင်စနေတုတ်တဲ့က copy ကူးတာကတရာပရေကွာစီပကတိအဲ့မှာကွာစီမပါဘူးပရေပကတိရူပါနီဟုတ်ဒီအဲ့တော့ငါတို့ကအတစ်စကလုံးတွေ့တာဘာတွေ့လဲတရေရဲ့ကွာစီ quasi ဒီရဲ့ အတစ်ဖန်တီးတာကဘာလဲတရေ ဒီရဲ့ဝါစီ ဟုတ်ပြီအဲ့တော့တရေကွာစီကလွဲရင်ကျန်တာတွေကအပေါ်ကတုတ်ကနေပြီးတော့ copy ကူးတယ်လို့မင်းတို့သိသွားတယ်အဲ့တော့ပြောလိုက်ပေါ့ကွာဘာသာစကားဘာသာပြန်လိုက်တော့တရေပရေနှောင်းတော့ပရေနောက်ဖြစ်တော့တရေတရကြောင့်တရာနောက်ဆိုတော့ဘာလဲရှေ့ကရှေ့တရာတို့သည်ပကတိရူပါနီပကတိယုတ်ပကတိအစဉ်ပကတိအသွင်တို့သည်ဟွန်ဒီဖြစ်ကုန်ကြီးအဲ့ဒီမှာဘာလေးခြံငယ်ကွာစီအချို့အရာ၌အကုန်လုံးနေရာတိုင်းတော့မဟုတ်ဘူးလို့ပြောတာနော်အဲ့တော့ကောဣမံပထဝေဝိစတတိဒီမှာလက်စီတဲ့မြောင်ရေးပြမယ်ဆိုရင်နော်ကောတော်ပြီနောက်ကဟာတွေမပြောတော့ဘူးကော plus e အီမ e မှာတော့ဒီမှာ e ဒီမှာ o အဲ့တော့နောက်မှာဣတရရှိတယ်ရှေ့မှာဩတရရှိတယ် တရာချီ ဩကိုဘာလို့မှာတော့ပကတိပြုဘာမှမလုပ်နဲ့လို့ပြောတာဒီတိုင်းထားလို့ပြောတာနော်အဲ့ဒီမှာနေဆိုရင်နေလိုက်နောက်မှာ6ကြီးရှိတယ်မင်းနောက်ဆိုလက်တဲ့နဲ့ဗန်နဲ့ပြောကြသွားမယ်ရှေ့မတိုးနဲ့ရှေ့မှာပါလဲဒါတော့အိန္ဒိယဘုရားဦးသွားရင်တော့သိတယ်နော်ရှေ့မှာရှေ့မတိုးနဲ့ဆိုရင်မတိုးနဲ့နော်ဆိုရင်အဲ့ဒီမှာဘိုင်ဘုံတက်နေမိလိမ့်မယ်လို့ပြောတာနော်အဲ့ဒီမှာကောဣမံနော်ဒီထဲမှာဘုရားဦးသွားဘူးတဲ့ပုဂ္ဂိုလ်တွေသိတယ်နော်အဲ့ဒီမှာပကတိတိုင်းအဲ့ဒီမှာ guide တွေပြောတယ်ဟာအဲ့ဒီမှာညင်ညင်လေးမတော်နဲ့ဆက်မတော်တော့နဲ့ဆိုရင်ဆက်တာမတော်ဆက်မတော်တော့ညင်ညင်လေးအဲ့ဒီမှာကောဣမံမိုင်မုံဆိုသိလား သိပါရဲ့ဗျာ ဟုတ်ပြောတော့ကတန်ကနာဖျားဘူးသွားရင်ဖျားဘူးတာရောအိဋ္ဌာရောအနိဋ္ဌာရောအဲ့နှစ်ခုစလုံးပါအဲ့မှာအဲ့တော့ဒီမှာပြောချင်တာကတော့ပဂတိပြုလိုက်ပါနော်နောက်ကဣတရကြောင့်ရှိကဩတရကိုဩတရတိုင်းပဂတိပြုအဲ့တော့ကောဣမံကပြီးဒါပဲစက်မလုံးနဲ့ဘာမှမလုံးနဲ့အထိနဲ့ don't touch နော်မင်းတို့နောက်ကြရင်ပြရက်တွေဘာတွေသွားရင်အဲ့ဒီ don't touch ကဒီပဂတိပဲဒါမှတော့မထိနဲ့လို့ပြောတာနော်အဲ့တော့ဒီမှာတရေကွာစီကဘာမှထူးထူးခြားခြားမရှိဘူးတရာပဂတိဘင်စနေမှာဘီကြောင့်ရှေ့ရတရာကိုဗာလဲပဂတိပြုတယ်ဒီမှာတရေကွာစီကဗာလဲတရာကြောင့်ပဂတိပြုတယ် ရှေ့တရာပကတိပြုတာ ဟုတ်ပဂတိပြုတယ်ဟုတ်ပါပြီအဲ့တော့နောက်တစ်သုတ်ကိုဆက်သွားမယ်နောက်တစ်သုတ်ဆက်သွားတော့
အဲ့မှာဒီကမာကြီးတန်ထွက်နေတယ်ဒေါ်လှလှဝဲပါလားမသိဘူးဒေါ်လှလှဝဲပါလားမပေါ့ဘူးတင်တယ်အတန်ကြားတယ်ခုနအဲ့တော့သမီးလေးဘယ်တော့မေးမြတ်မိုးကလား မှန်ပါဗျာ အေးတွေ့အဲ့ဒီမှာဆိုလိုက်စမ်းဘာတော့ဒီကံဟုတ်လား မှန်ပါ25 30ခေါ် ဟုတ်တယ် ဒီကံတရာကို ဒီကံတရာခေါ်ပြဇနီပရိကွာစီဒီကံပပွန်တိ တမ္မာ တမ္မာဓမ္မံဝိပတ္တတောဧဝံဂာမေမုနိစရေခဏိပရမံတပောတိတိခာတိတိခာ ဘောဓိဒိဋ္ဌာ ကွာစီတိကတ္တမဣဒမောဒတိပစ္စမောဒတိ ပတိလီယတိ sorry for my ပိတ်သွားဗျာ ဟော ပတိလီယတိပတိဟညတိ ဟညတိ ဟညတိ ဟုတ်ပါပြီ very good နော်ပတိဟညတိဒီမှာတကားလေးပါတယ်ကိုညီညီထွန်းလားရှိလားမသိဘူး ရှိပါဗျာ ရှိတယ်နော်အဲ့ဒါကိုတကားလေးကဒီသင်တန်းတစ်ခုပဲတက်တာလားကျန်တဲ့ Parliament easy ဘာညာတက်တာလား ပါဗျာ တက်တယ်ဆိုရင်ဒီကတုတ်ကိုရိုမန်အတန်အတွက်နဲ့ဖတ်ကြည့်ပါလား စရာခေါ်ပြင်စနေပရိ Romanized international Pali အတန်နဲ့ဖတ်မယ်စရာခေါ်ဘန်ချ စ နေ ရာခေါ်ပြင်စနေ နိုဘန်ချနေ ဘန်ဂျမေ ဘန်ချနေဘန်ချနေ ဘန်ဂျနေ ပရေ ပရေခွချီ အချီ ဒီကံ ပပရွန် ပွန်တီ စမာ စမာဓမ္မ ဝိပဿ ဝိ နာ ပစ္စတော ဝိပဿနာ ဝိပစ္စတောဧဝံ ဘာ ခာမေမုနိစရေ ကျရေမုန် စ ကျရေ ရေ ခန္တီ ခန္ဒီပရမံ တော့ ဩစိစိတ်ခာ တိတိခာတိတိခာ တိတိတ်ခာ မန်တပေါ် ပချီတီကမ္မာ ဝချံ ဣဒာမောဒဟိပစ္စာ တိကြမောဒတိဣဒမောဒတိ ဣဒာမောဒတိ တိကြ မောဒတိ ပတိလီယတိ လီယတိပတိဟညတိ Okay very good thank you အဲ့ဒီမှာဒီအလေးချင်းလောက်ထားပါမြန်မာအက္ခရာနဲ့ပဲတွေ့တွေ့အင်္ဂလိပ်အက္ခရာနဲ့ပဲတွေ့တွေ့နော်ဖတ်တတ်ဖို့နော်မြန်မာအက္ခရာနဲ့တွေ့ရင်နိုင်ငံတကာဆိုကြပါစို့ကုသိုလ်တော်ဘုရားကြီးနိုင်ငံတကာမိတ်ဆွေတွေပါလို့လိုက်ပြရင်ကိုကနေပြီးတော့ရိုမန်အတန်နဲ့ဖတ်ပြနိုင်ဖို့နော်ဒီမှာရေးထားတာဒီလိုရေးထားတယ်သူတို့သိတဲ့အတန်နဲ့နော်ရိုမန်အက္ခရာနဲ့ရေးထားတာကိုမြန်မာပရိသတ်တွေကိုမြန်မာအတန်နဲ့ဖတ်ပြဖို့ဒါလည်းလေ့ကျင့်တစ်ခု Okay ဒီကံတရာခောဘန်ဂျနေပရေကွာချီဒီကံပပွန်တီ ဟုတ်ပြီနော်ခေမဓမ္မကြီးဒီမှာတို့ဦးစင်းရဲ့အင်တာနက်ကပြုတ်သွားတယ်
အဲ့တော့ဒီမှာဒီကံဆိုတဲ့တုတ်ရှေ့မှာလည်းငါတို့ဒီကံတုတ်တုတ်ရှိခဲ့တယ်ဒုတိယပိုင်းမှာအဲ့ဒါနဲ့မင်းတို့ပြန်ပြီးတော့ compare လုပ်ရမယ်အဲ့ဒီဒီကံကတော့ဘာလို့ရှေ့တရကြောင့်နောက်တရကိုဗာလဲဒီကပြုအခုကျတော့နောက်ကဘီကြောင့်ရှေ့ကတရတွေကိုဘာလို့မှာတော့ဒီကပြုမယ်လို့ပြောတာအဲ့တော့ထူးခြားချက်ကဒီကံတုတ်ကတရပကတိဘင်ဇနေကတရာခောဘင်ဇနေတရာခောဘင်ဇနေပရိနော်ဟွန်တိကိုယူတယ်တရေကွာစီကကွာစီကိုယူတယ်နော်အတုတ်ကစကလုံးတွေကို copy ယူလိုက်တယ်ယူပြီးတော့ तू ကမြောင်ပြီးတော့တစ်ခုပဲ substitute လုပ်လိုက်တယ်အစားထိုးလိုက်တယ်ဒီကံလေးတစ်ခုပဲအစားထိုးလိုက်တယ်အဲ့ဒီမှာမင်းတို့တုတ်တွေကြက်တဲ့ခါမှာတအားလွယ်သွားတာနော်ဒီမှာမတူတာလေးကပါတူတာလေးကပါအဲ့ဒါလေးအစားထိုးပြီးတော့ကြက်လိုက်ရင်မင်းတို့စာကြည့်ရတာမခက်တော့ဒီတိုင်းကြီးဟာဘာမှမစင်စားမနဲ့ကြက်နေမင်းတို့အာရီပူပြီးတော့နော်ညောင်းပြီးတော့နေလေအဲ့တော့တရာကောပင်စနေပရိကွာစီဒီကံပပွန်တီတမ္မာဓမ္မံဝိပတ်တတောဧဝံဂာမေမုနီစရေခန္တီပရမန္တဘောတိတိခာအဲ့တော့အဲ့ဒါကဲသူစင်ရဲ့မြန်မာnetကတော့ဘယ်လိုမှမရတဲ့ခါကျတော့ဖုန်း data နဲ့ပဲချိန်လိုက်ရတယ်ဘယ်လိုမှအဆင်မပြေဘူးဟုတ်ပြီနော်အဲ့တော့ဦးစင် share ထားတာမြင်တယ်နော်ဒီတော့ဒီမှာတမ္မာတမ္မာဓမ္မံအဲ့ဒီမှာဘယ်လိုပုတ်ဖြတ်လဲဆိုတော့နော်သမ္မာသမာဓိ နော်ဟုတ်ပြီပြောချင်တာကဒီမှာလေးပဲအဲ့တော့သမ္မာဓမ္မံကိုသမ္မာဓမ္မံဟုပုတ်ဖြတ်ပြီးတော့ဘာလို့ရမှာတော့အဲ့ဒီမှာနောက်ကဓာအုတ်ချိုင်ဆိုတဲ့ဘီးရှိနေတဲ့တွေ့ဒီမရှိတယ်ဗာလဲအကိုအာဒီကပြောရမယ်အဲ့တော့ formula တိုင်းပဲပို့ရမှာတော့ဒိဋ္ဌမတ္တရံတရိနာဥရောစီနဲ့ဘာလို့မှာတော့အတ္တရမာဘီကိုခွင်းရပြီးတော့မာဘီကိုရှေ့ဟု ဟိုတော့နော်အစင်မပြတ်ဘူး အောက်မှာထားပြီးတော့ဒီကံဟူသောသို့ဖြင့်နောက်ရှားပြီးနောက် နောက်တော့ကြောင့်ထားပြီးနောက်တော့ကြောင့် တုံးနော်တရရဲ့ဘီရဲ့နှစ်ခုဓာအုတ်ချိုက်ဘီဒါဘီနောက်တော့ကြောင့်ရှေ့ကအကိုဘာလို့မှာတော့အာဒီက ရှိ အဲ့တော့ဘာဖြစ်သွားမှာလဲ အာတတ် အေး တတ် ပြုသို့ဖြင့်တရကင်းတော့ နောက်အာဒုက အာဒုကတော့ဘာဖြစ်သွားမှာတော့ တမဓမ္မ ဓမ္မဆိုတာကပြီးသွားလိမ့်မယ်သမာဓမ္မပြီးသွားမယ်တော့ဘီကြောင့်တရကနော်ပြောင်းသွားတယ်အဲ့ဒါကိုချင်းချင်းဖြစ်သွားတယ်လို့ပြောတာပါနောက်တစ်ခုဘာလဲတော့မုနီစရိနော်မုနီစရိမုနီနော်သူ့ရဲ့ဒီလိုမူရင်းကဒီလိုလေးရေးထားတာပေါ့ကွာအဲ့တော့ဒါကိုငါတို့
ပုတ်ဖြတ်ပြီးဆိုတော့ဒီလိုဖြတ်ပြတာပေါ့မုနေစရေစာရေးတော့ဒီလိုလေးရေးပေါ့နော်နှစ်ခုမြင်တော့အောင်ကျရေတော့ဒီမှာဣတရရဲ့နောက်ကပါလဲစာလုံးနော်စပြီးတော့ဒီစပြီးနောက်မှာရှိနေရင်ဒီဣတရကနေပြီးတော့နော်ဤကိုပြောင်းပါအဲ့တော့ဟိုမှာတော့ ਨੇ နော်နာနဲ့ဤနဲ့ကို ခွင့် ခွဲတယ်ခွဲပြီးတော့ e ကိုဘာလို့မှာတော့ e ပြောင်း e ကပြောင်းမယ်အဲ့တော့ဘာဖြစ်သွားမှာလဲ မူနီစရေ မုနီဆိုပြီးတော့တောင်းသွားမယ်နော် ဒီ တော့မုနီစရီဆိုပြီးတော့ဖြစ်သွားမယ်အဲ့တော့ဒီမှာဒီကံတုတ်ရဲ့သဘောကနောက်မှာပြီးရှိတယ်ရှေ့ကတရအတန်တူကနေပြီးတော့အတန်ရှိပြောင်းသွားတယ်မုနီစရီအဲ့ဒါကနေပြီးတော့မုနီစရီလို့ဖြစ်သွားမယ်နောက်တစ်ခုဘာလို့တော့ခန္တီ ပရမန် ဒါငါတို့နော်တရားဟောတဲ့ခါမှာဆရာတော်ကြီးတွေမကြာခဏဟောလေးရှိတဲ့ဒေသနာပေါ်မှာခန္တီ ပရမန်တဘော ဟော စာ ဒီမှာပို့ဖြတ်တဲ့အခါကျတော့ခန္တီပရမန်တော့ခန္တီ plus အဲ့တော့ဒီမှာပဘီလေးရှိတယ်ရှေ့မှာဣတရာရှိတယ်အဲ့တော့တနဲ့ဤနဲ့ကိုခွင်းမယ်ပို့ရမှာတော့ ਨੇ ခွင်းပြီးတဲ့အခါမှာဒီတုံးနဲ့ပဘီနောက်နဲ့တွေ့ရှေ့ဣတရာကိုဣဒီကပြုတော့နော်ဣဒီကပြုပြီးတော့တကိုဤကိုပတ်ကတော့ဒီမှာခန္တီပရမန်တော့အဲ့တော့ဒါဓမ္မစရိယစာမွဲတွေကြတော့ဒီအတန်းကြီးတွေကြတော့ပုတ်တွေကိုစီစစ်တဲ့ခါမှာခန္တီကမှန်လားခန္တီကမှန်လားဆိုစသဖြင့်ဒီလိုတွေမိခွန်းတွေမိတာမျိုးပုတ်တွေကိုစီစစ်ခိုင်းတာမျိုးအဲ့ဒီမှာဒီတန်ကြီးတွေကြည်မကြည်ပေါ့ကလေးစာတွေရမရပြန်ပြီးတော့မေးတာတွေရှိတယ်နော်တခါတရံငါတို့အတန်းကြီးရောက်သွားရင်ကလေးစာတွေကမေ့သွားတာမျိုးမေ့သွားတဲ့ခါကျတော့ဆရာတော်တွေကအဲ့ဒါကိုမလုပ်လဲဆိုတော့ပြန်ဖမ်းတာပြန်ဖမ်းတော့အဲ့ဒီမှာငါတို့မစိုးရင်ကထုံးစံရှိတယ်ငါတို့ဓမ္မစရိယကြာမှာအခုဒီကတရားဓမ္မတွေသင်နေတယ်မင်းတို့အခုသင်နေတဲ့နန်ကိုင်းကြီးတွေပြန်ပြီးတော့ဆိုရတာဓမ္မစရိယကိုတော်ကြီးတွေပုရိသောပုရိတာပုရိတံပုရိသေးနဲ့အဲ့ဒီမှာဆိုရတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီမှာဆရာတော်တစ်ပါးဆရာတော်ဆိုတော့အဲ့ဒီမှာမဟာနာယကဆရာတော်၃ပါးရှိတယ်အလေအုပ်စုလို့ခေါ်တဲ့ဆရာတော်ကြီးကမေးတာမမကိုမမဆိုတဲ့ပုဂ္ဂိုလ်နော်တမန်ပြုတ်လျက်တမန်ပြုလို့လျက်တမန်ခံလျက်ပေါ့နော်အနေပေးခဲ့ပါဘာသာပြန်ခဲ့ပါဆိုတော့မမကိုတမန်ပြုတ်လို့ရမယ်ဆိုတော့ပြဿနာတက်မမဆိုတာကတမန်ဖြစ်ပြီးသားတမန်ဆိုတာမင်းတို့မသိဘူး positive case လို့ခေါ်တယ် genetic case လို့ခေါ်တယ် e လို့ဘာသာပြန်ရတာမမကျွန်ုပ် e ဆိုပြီးတော့ဘာသာပြန်ရတာအဲ့ဒါကိုဓမ္မစရိယကိုတော်တွေကအဲ့ဒီမှာမျက်စိတွေလဲပြီးတော့မမကိုထက်ပြီးတော့ပြုတ်အောင်မယ်ပေါ့ပြုတ်အောင်မယ်ဆိုတော့နောက်ကနေပြီးတော့တတွေပါတွေပြောင်းပြီးတော့အဲ့ဒီမှာဘာလဲဆိုတော့မမဆိုရင်ဒါငါဤလို့ဖြစ်ပြီးသားအဲ့ဒါကိုမရဘူးသူတို့ကဆရာတော်ကဒါမေးတဲ့ခါကျတော့ဒီမှာနော်နောက်ကတလေးထက်ပြီးတော့အဲ့ဒီမှာမမတဆိုပြီးတော့စော်ထက်လိုက်ရောစော်ထက်တဲ့ခါကျတော့ဆရာတော်ကြီးကအဲ့ဒီမှာမဟာနာယကစွန်းစားဝိုင်းကျတော့မတို့ကိုတော်တွေကဓမ္မစရိယသာရောက်နေတာဟေးအဲ့ဒီမှာကလေးစာတွေမကြည်သေးဘူးပြန်ဆိုခိုင်းမှပြင်မယ်အဲ့ဒီမှာကလေးစာတွေငါတို့လည်းအဲ့ဒီမှာဓမ္မစရိယရောက်မှဒါတွေပြန်ဆိုရတာပုရိသောပုရိတာပုရိတံပုရိသေးနဲ့အဲ့ဒီမှာညညကြရင်ဓမ္မစရိယတန်းနေအခုလည်းပဲဒီတိုင်းပဲခန္တီပရမန်ခန္တီပရမန်ဟုနှစ်ခုရှိတဲ့နေရာမှာဘယ်ဟာကမှန်လဲလို့မင်းတို့ကိုမေးကောင်းမေးမှာပေါ့နော်အဲ့ဒီမှာမင်းတို့ကဘယ်လိုပြောမလဲခန္တီပရမန်ကမှန်တယ်စကလုံးကတော့ခန္တီပရမန်ဒါပေမဲ့တန်တီသဘောအရာဘာဖြစ်နေတာတော့ခန္တီလို့ဖြစ်နေတယ်အဲ့ဒီတော့ခန္တီပရမန်တပေါ်တိတိကမှမှန်တယ်အဲ့ဒီလိုပုဂ္ဂိုလ်စီစစ်နိုင်တဲ့နော်စွမ်းရည်ပေါ့ဂရမာစွမ်းရည်ပေါ့အဲ့ဒါကိုပြောတာနော်အခုလည်းပဲဒီကလေးစာတွေကြည်ဖို့ပေါ့နော်အဘိခန္တီပရမန်ကနေပြီးတော့ဘာဖြစ်သွားလဲခန္တီပရမန်လို့ဖြစ်သွားတယ်နောက်တစ်ခုပါလေတော့နောက်တစ်ခုပြောင်းပါပြီလား ဟုတ်တယ်
quasi di kadma iri morati ဟောစီတွေကိုခဏထားခဲ့မယ်ရတ္တန်ကိုဒီမှာဒေါ်မြတ်တီတာ တင်ပါဗျာတင်ပါဗျာ အဲ့ဒီမှာပြောက်သွားတာတော့ခဏရတ္တန် ရတန်တရာခောပြင်စနီပရိကွာစီရတန်ပပွန်တိဘောဝါဒီနာမသောဟောတိယထာဘာဝိဂုဏီနာသောကွာစီတိကတ္တမတမာတမာတိ ကွာစီတိ ကွာစီတိကတ္တမတမာတမာတိတာဝိထစန္ဒသော တာဝိတီ တာဝိထီစန္ဒသောမုခံဥပနိယတိဇီဝိ ဥပနိယတိ ပနိယတိဇီဝိတာမပမာယု ဒီဝိတမပမာယနော် မပမာယု ဟုတ်ပါပြီအဲ့မှာနော်ဒေါ်တီတာချိုးတဲ့အဲ့ဦးစင်းရဲ့ဒီ Ultimate Easy မနေ့ညနေတန်းနေပြဖူးလားရှိလားတချို့ကလည်းပဲဒီဦးစင်းတို့ International ပါလီတန်းကိုမတက်ဘူးတဲ့ခါကျတော့ပြောရတာခက်တယ်အဲ့တော့ဒီမှာဦးစင်းသိတယ်ဒေါ်တဲစုဝင်းလားနော်ပါလားမသိဘူး ဖေရရှိပါတယ်ဖေရ ဒါကိုရိုမန်အတန်နဲ့ International အတန်နဲ့တက်ပေးပါ မဖေရ Rasam Sarakon Blinjini Perikwaji Yesan Papondoti Rasam Paponti Paponti okay Bowadi Nama So Hoti Yata Bawi Guni Naso Kwachi Di Kasama Sama Samadi Sama Waiti Sawiti Chanda So Mukan Upaniyati Jiwita Babama Jiwita Mapama Yu ជីវិတာ Jiwita Mapama Yu ဥပနိယတိနော်အဲ့မှာဥပန်ဒါတတနိယတိကတတဥပကပါလီမက် easy မှာ lesson 1မတိုင်ခင်မှာခွဲပြတဲ့နာမရဲ့အာချာတရဲ့ဥပစက်ကရဲ့နိပါတရဲ့လီတူထဲမှာဒါကဥပစက်ကလို့ခေါ်တယ်နော် တင်ပါဗျာ Okay thank you very much ရတန်တရာခောပြင်စနေပရိကွာစီရတန်ပပွန်တီဒီမှာနော်ပပွန်တီဆိုတဲ့စကားလုံးလေးခဏမှမပြောလိုက်ရဘူးရှေ့မှာတော့ကပကတိရူပါနီဖွန်တီအခုကျတော့ဗာလဲပပွန်တီဟုတ်ပြီအဲ့ဒါလေးပြောရမယ်ဖွန်တီကဖြစ်မြဲတိုင်းဖြစ်နေတာလို့နော်ဒါကထူးခြားချက်ပပွန်တီကကျတော့ change ဖြစ်သွားတာပုံစံတစ်ခုကနေပုံစံတစ်ခုကိုဗာလဲပြောင်းသွားတာကိုရောက်သွားတယ်လို့ပြောတာဒီမှာဒီကံပပွန်တီဒီမှာစကားဒီပြောနေတဲ့အကောင့်ရှိဒီအကောင့်လေးပြပြပါနော်နောက်ကကိုယ့်နောက်မှာစကားပြောနေတဲ့အတန်လေးပါနေတယ်ကျေးဇူးပြုပေါ့ဇေယျအောင်ဇေဝီတွေပါလာပြီအဲ့ဒီမှာဦးဇင်းတို့ပြည့်နေနောက်မှာတခါကြီးဥပိုတန်ရဲ့အတန်ထွက်နေတယ် 没 တ 读 ခါကြီး 的 ဥပိုတန်ထွက်နေတယ်တခါကြီးဘယ်နေရာရောက်နေလဲလက်ဖေးစံနေပြီးတော့သတ်သိနေရလားမသိဘူး တင်ပြမဟုတ်ဗျာမှာဂျနက1992နဲ့ဟိုစာမိဆိုတာထွက်တာဗျာ မဟုတ်ဘူးဦးဇင်းတို့ဒီမှာဘာမှမရှိဘူးဟုတ်ပြီဒီမှာဥပိုတန်တခါကြီးဥပိုတန် 没去吧的，别呀吧的。 ပေးလိုက်တော့တခါကြီးရပြီမင်းမရှိတော့ဘူး 没得吧？哦，你不要变， မဟုတ်ဘူးပိတ်ပါတခါကြီးရပြီမပြောတော့နဲ့တခါကြီးစီအတန်ထွက်နေလို့ပြောတာ 他妈的嘛！
တခါကြီးတန်ကိုပိတ်ပြပါလို့ဦးစင်းပြောတယ်ဟာတခါကြီးမဖွင့်နဲ့လေဦးစင်းကိုတခါကြီးနဲ့ဦးစင်းနဲ့အမတခါကြီး ပြေးလိုက် တခါကြီးမပိတ်ရင်ဦးစင်းကတော့တခါကြီးကိုဘာလို့ပြရမှာတော့ဘာလို့ရမှာ ပြေး တော့ လိုက်ပြေးလိုက်ပြေး တခါကြီးကိုဦးစင်းက remove လုပ်ရမှာလားတရားဦးစင်းတို့ဒီ zoom စာသင်ခန်းကနော်သိလွယ်တယ်နော်အဲ့ဒီမှာတာကြီးလို့ဆရာမလို့လားဟုတ်ပြီဒီမှာဦးစင်းတို့ဒီမှာနေရာဘာမှအတမရှိပါဘူးကွင်လေးတွေဦးစင်းလေးတွေဟုတ်ပြီဒီမှာဘယ်ရောက်တော့မှမသိတော့ဘူးပပွန်တီဟုတ်ပြီနော်အဲ့ဒီမှာထူးခြားချက်ကပကတိရူပါဏိကြတော့ဗာလဲနောက်ကဟွန်တီလို့ပြောတယ်ပကတိရူပါဏိကဟွန်တီနော်ဒီကံကြတော့ဗာလဲပပွန်တီရတ္တန်လဲပပွန်တီဆိုပြီးတော့နော် change ဖြစ်သွားတဲ့နော်ဒီကတို့ရတ္တတို့ပြောင်းသွားတာကို change အဲ့ဒီမှာပပွန်တီလို့ပြောင်းတယ်ဟုတ်ပြီနော်အဲ့တော့ရတ္တံတရာခောဘင်္ဇနိပရိကွာချီရသံပပွန်တီဘောဝါဒီနာမသောဟောတိယထာဘာဝိကုဏိနာသောဒီမှာလဲရသံတစ်ခုပဲထူးခြားတယ်အပေါ်ကဒီကံတုတ်ထဲကစကလုံးတွေအကုန်လုံးဘာလို့တာတော့ပြန်ပြီးတော့ဆွဲချထားတယ်နော်နောက်ဘီနောင်လို့ရှေ့ကတရတွေကိုချို့နေရာတွေမှာရတ္တအတန်တို့ဖြစ်နေဘာဖြစ်သွားလဲပြောင်းသွားတယ်လို့ပြောတာအဲ့တော့ဘောဝါဒီနာမသောဟောတိယထာဘာဝိကုဏေနသောအဲ့ဒီမှာဒီစကလုံးလေးကိုပဲပြောတယ်ဘောဝါဒီနာမဘောဝါဒီနာမနော်ဘောဝါဒီနာမပုတ်ဖြတ်တဲ့အခါကျတော့ဘောဝါဒီနာမနော်အဲ့ဒီမှာဣတရာလေးနဲ့ရှိတယ်ဝါဒီမြတ်စွာဘုရားကိုတို့လူတွေချစ်ကြတာတဲ့နော်ဘာဖြစ်လို့ချစ်တယ်လဲဆိုတော့တဲ့အေဟိတွာကတဝါဒီဖြစ်လို့တဲ့အေဟိတွာကတဆိုတာကအေဟိစွာကတံဆိုပြီးတော့ဝါဒီပြောလေရှိရဲ့အေဟိတွာကတံဆိုတာ come အေဟိဆိုတာ come နော်စွာကတံဆိုတာ welcome လို့ပြောတာတဲ့ you are welcome come you are welcome come you are welcome you are where come co mean come နော် where ဆိုတာသူနော်သူ့ရဲ့အာဂတံမင်းတို့ရှေ့မှာသင်ခဲ့တဲ့တုတ်ဆိုရင်တော့ဥကိုဝါပြူတာပေါ့ကွာအာဂတံဆိုတာအာဂိချတိကနေလာတာเนาะဒီရပရိသတ်တွေတီးပြီးသားစုအာဂတံစုဆိုတာကောင်းတော့ well အာဂတံဆိုတာ come ဒါအင်္ဂလိပ်စကားနဲ့အတူတူပဲဓာတ်ရိုက်အတူတူပဲစွာကတံဆိုတာเนาะ welcome ပဲလို့ပြော come you are welcome လို့မြတ်စွာဘုရားကဝါဒီပြောလို့ရှိတယ်အခုဒီမှာလဲဘောဝါဒီတွေးလိုက်ရင်ဆရာနဲ့ခေါ်တဲ့လူကိုဘောဝါဒီလို့ပြောတာဘောဆိုတာဆရာတွေးလိုက်ရင်တော့မင်းကတော့ဆရာပဲကွာလို့ပြောတာဘောဝါဒီနော်ဘောဝါဒီနော်ဘောဝါဒီဘောဆိုတော့အိုးဆရာနော်စသဖြင့်ဝါဒီပြောလို့ရှိတယ်ဆရာခေါ်လို့ရှိတဲ့ပုဂ္ဂိုလ်အဲ့တော့တကယ်နော်ပါဠိ usage ကျတော့အဲ့ဒီမှာ e ကနေဘာဖြစ်နေတာနော် e ပြောင်းနေတယ်ရတ္တပြောင်းနေတယ်လို့ပြောတာအဲ့တော့ဒီမှာဘောဝါဒီနာမဤဟောအဲ့မှာနာပါပြီနော်အဲ့တော့ဒီမှာနောက်ကနာပြီး
နှောင်းတဲ့အတွက်ကြောင့်မို့ရှိက e ကိုဘာလို့မှာတော့ဣရတပြုရမယ် e ကနေပြီးတော့ဣရတပြုအဲ့တော့ဘောဝါဒိနာမလို့ usage ရှိတယ်ပြီးတော့ဗာလဲယထာ ယထာဘာဝိဘာဝိ ဘာဝိ ကုနေန အဲ့ဒါဘာဝိကုနေန ဘာဝိကုနေန ယထာဘာဝိနော် ကုနေ ယထာဘာဝိ ဘာဝိကုနေန ဟုတ်ပါအဲ့တော့သူ့ရဲ့အသုံးရှိနေတာကယထာဘာဝိလို့ရှိနေတယ်ယထာဘာဝိကုဏိနသူ့ရဲ့တကယ်မူရင်းကဘာလဲယထာဘာဝိကုဏိနအဲ့တော့ဒီမှာဒါလေးကိုပဲဘာဝိနောက်ကခုဒီမှာ G မှာ E အဲ့တော့နောက်ကခန်းငယ် B နှောင်းတဲ့အတွက်ကြောင့်မို့ E ကနေပြီးတော့ဗာလဲ E ကနေပြီးတော့ဣရတပြုပြီးတော့ယထာဘာဝိဆိုပြီးတော့ကြောင်းသွားတယ်အတန်ရှည်ကနေဗာဖြစ်လဲအတန်တိုးပြုဟုတ်ပြီနော်အဲ့တော့နောက်တစ်ခုဆက်သွားမယ်ဆိုတော့ဦးဇင်းတို့ရဲ့လောပင်စာတတရကတော့ဦးဇင်းတို့ဆရာမကြီးဒေါက်တာတော့နည်းနည်းအေး please နည်းနည်းဖတ်ပေးပါလောပင်စာတတရကတော့ လောပင်စတတရာကာယော ကာရော တရာခောဖြင့်စနေတရေကွာစီလောပံပပွန်တိတတရစလောပေကတိအကာရဂမောဟောတိ အကာရကမ္ဘောဒီဟုတ်ပြီ အကာရဂမောဟောတိတတိလဝါတပညဝါဧတဓမ္မောတနန္ဒနော တဏ္ တ ဍာ ဝေကတာ တဝေ တိတ်မကောင်း တာ တော့ ဝမရဟ တ တိ ဝေကတာဝမရဟတိ ဟုတ်ပြီ တမာနကမောပိဘဝေယတဝေမုနိဇာတိပယံအတ္တတိ ကွာစီတီ ကွာစီတိကတမသောမုနိဧတောဓမ္မောပတိတတ္တိ ဒိဋ္ဌတိ အဋိတတိနတောကာမကာတဝမရဟတိ ဟုတ်ပြီဟုတ်ပါပြီအဲ့ဒါကိုပဲတကားကိုဝင်းဇော်လင်းအဲ့ဒါကိုရိုမန်တန်နဲ့ဖတ်ပြပါကျေးဇူးပြုပြီးတော့ nó bình cha tất ra cả đó sra khó biến sinh lý မင်းကြီးလေး lo ba làm body tất ra cha lo bị cái đi akara kamo hoti ဟုတ်ပြီ sa silawa sa pinyawa isa damo tanandano sa စောက်ဝေ katsa စေသာစေ katsa သာ ka ma စောက်ဝေမုနိ sa mana kamopi ဟွန်း Okiya sa we muni zadi bayan atasi သက်စီ wasiti kasama tomuli သောမုနိ iso damo tasati naso naso kata wama yahati ကာသာဝမရဟတိ kasawa marahati ဟုတ်ပြီနော်အဲ့ဒီမှာဒါလည်းပဲစဖတ်တဲ့ကမှာဒီအဓိပ္ပာယ်တွေကိုမသိတဲ့အခါနားမလည်သေးလို့နော်ပုတ်ဖြတ်တွေလွဲတာလို့ဒီလိုနားလည်လို့ရတယ်သိသွားတဲ့အခါမှာဒါဒီလိုဆက်ရမယ်ဆိုတာနားလည်ပါမယ်ဟုတ်ပြီနော်လောပန်ချတတရာကာရောစရာခောဗန္ဇနေပရေကွာချီလောပန်ပပွန်တိတတရာချလောပေကတိအကာရဂမောဘောတိသစီလဝါသပညဝါဧသဓမ္မောစနန္တနောသဝေကာသာဝမရဟတိသမာနကာမောပိဘဝေယသဝေမုနိဂျာတိဘယံအတ္တစီကောချိတိကစမသောမုနိ
Eso Dhammo Padisati Naso Kasawa Marahati အဲ့တော့ဒီမှာလောပံကြတတရကာရောတတရအကာရောဆိုပြီးတော့ပို့ဖြတ်မယ်လောပံကြဒါအတစ်ထပ်ပြီးတော့ copy paste နဲ့မရတော့ဘူးเนาะဘာဖြစ်လဲလောပံကြတတရအာကာရောလို့ပြရတယ်ဆိုတော့နှစ်ဖြတ်ဖြစ်သွားတာတုတ်ကလောပံကြကတစ်ဖြတ်နော်တတရာအာကာရောကတစ်ဖြတ်နော်တတရာအာကာရောအဲ့တော့လောပံကြကဘာနဲ့တူမလဲဆိုတော့ဒီကံတို့ရတ္တန်တို့ ਨੇ တူမယ်ရိကံဒီကံရတ္တန်အဲ့တော့ဒီမှာကြည့်တရာခောယဉ်ကျနေပရိကွာကြည့်လောပံပပွန်တိအဲ့ဒီမှာထူးခြားတာကလောပံလေးတစ်ခုပဲထူးခြားတယ်ဒီကံရဲ့ရတ္တန်ရဲ့နေရာမှာဗာလေးပြောင်းသွားတယ်လောပံလောပံအဲ့တော့ဒီမှာလောပံအဲ့ဒီမှာကြဆိုတာက also as well level လို့ပြောတာလောပံစရာခောပရိအပင်ဂျနေပရိကွာချီလောပံနော်ပပွန်တိကြည်သွားတယ်နော်ကြည်သွားတယ်ပြင်စနေပရိနောက်မှရှိနေတဲ့ဘီကြောင့်ရှေ့ကတရကဘာဖြစ်သွားလဲကြည်သွားတယ် delete လုပ်လိုက်တယ် delete လုပ်လိုက်တာပဲနော်အဲ့တော့အဲ့ဒီလိုကြည်သွားတဲ့အခါမှာတဲ့မပြီးသေးဘူးတဲ့ဘာလို့မှလဲဆိုတော့အတရလာရမယ်အကာရကမောအကာရအကာရောအတရလာအခရာလာကာရဆိုတာအခရာလို့မင်းတို့ပြောခဲ့တယ်နော်အကာရဆိုရင်အခရာပဲတရလည်းဖြစ်ခြင်းပြင်မယ်ဘီလည်းဖြစ်ခြင်းပြင်မယ်နှစ်ခုစလုံးအလီတီတီကလက်ထားကိုကာရလို့ပြောတာအေလည်းပဲလက်ထားပဲနော်ကေလည်းပဲလက်ထားပဲဘီဖြစ်ဖြစ်တရဖြစ်ဖြစ်အလုံးဟာပါလဲအခရာပဲအဲ့တော့အကာရောအခရာအဲ့တော့အခရာလေးလာပြပါအာဂမောဆိုပြီးတော့ဒီမှာပြောတယ်အကာရဂမောကိုဒီမှာတရာခောပြစနေပရိကွာစီလောပံပပွန်တိကအပေါ်နဲ့တူတူပဲအဲ့တော့တတရသလောပေကတိအကာရဂမောဟောတိလောပေကတိရှေ့မှာငါတို့တွေ့ခဲ့ဘူးတယ်လုတ်တီပုပ္ပတရေပါလဲလုတ်တီဆိုတဲ့စကားလုံးတွေ့ခဲ့ဘူးတယ်လောပေကတိဆိုတာတွေ့ခဲ့ဘူးတယ်ရှေ့တရจีနောက်တရจีပြီးသည်ရှိတော့ထိုจีရ၌ထို့จีရ၌အကရကမောပါလဲအတရလေးရောက်လာပါဟုတ်ပြီဒီမှာတတိလဝါတပညာဝါဧတဓမ္မောတနန္တနောဟောအဲ့ဒါလေးကိုတွက်ပြထားတယ်ဆိုတော့တတိလဝါပါလဲဒီလိုလေးတတိလဝါလို့ရှိနေတယ်အဲ့ဒါကိုသီလဝါလို့ဒီလိုပြောလိုက်မယ်အဲ့တော့အင်္ဂလိပ်လိုရေးတော့ပို့ပြီးတော့မလို့မြင်သွားမယ်စီလာဝါနော်ဒီမှာနောက်ကတဘီလေးကြောင်းရှေ့ကအိုးကိုဘာလို့မှာတော့ခြေပစ်လိုက်ရမှာခြေပစ်တော့တကသူအဖော်မဲ့ဖြစ်သွားတယ်သူ့မှာမိစရာတရမရှိတော့ပြဿနာနော်ဒီလိုကြီးလဲရေးပြီးတော့ထားရင်လည်းပဲအဆင်မပြေဘူးတဲ့ဘယ်လိုမှဖတ်လို့မဖြစ်ဘူးတာကြီးနဲ့တက်တက်နေအဲ့တော့ဂျားထဲမှာဘာလို့မှာတော့အတရာလေးလာပေးပါလာပေးတဲ့ခါကျဘာဖြစ်သွားလဲစာစီလာဝါနော်စာစီလာဝါလို့ဖြစ်သွားတယ်နောက်ပုတ်ဒီလည်းပဲအတူတူပဲစာစီလာဝါစပညာဝါပြီးတော့ဗာလဲဧဇာဓမ္မောဧဇာဓမ္မောလည်းပဲဧဇောဓမ္မောဆိုပြီးတော့နော်ဧတာဓမ္မောအဲ့ဒါကိုဗာလဲဧတောဓမ္မောအင်္ဂလိပ်လိုရေးမှမင်းတို့
ဒီမျက်စိတွေပို့ပြီးတော့မြင်တယ်လို့နော်ထင်တယ်နော် A နော် A E နဲ့ A နဲ့အတူတူပဲကွာနော်ဆိုနော်ကဲဟုတ်ပြီဒီမှာဒါလေးကိုပြောချင်တာနော်ဆိုကနေပြီးတော့ O ကို delete ခြေပြလိုက်ခြေတော့နော် ES လို့ဖြစ်နေတယ် ES နဲ့ဒီမှာ DH နဲ့ပြဿနာနော်ပေါင်းလိုက်ရင်လည်းပဲအဆင်မပြေဘူးနော်အဲ့တော့တိကျထားမယ်ဆိုရင်တရလည်းလိုမယ်ဆိုတော့ဘာလိလာမှာတော့အတ္တရာလိလာမယ်ဆိုတော့ဧတာဆိုပြီးတော့ဖြစ်သွားတယ်နော်ဧစာဓမ္မောပြီးတော့ဗာလဲနောက်တစ်ခုသဝေ မာန ကြောက်ကာတာဝံ ဟောသဝေ ကာတာဝံ ပြီးစဝေလည်းပဲစောဝေလို့ဖြစ်သွားပါပဲနော်စဝေပါလေ သောဝေ plus ဝေနော်စော plus ဝေနော်စော plus ဝေဒီ1 b နောက်တဲ့အတွက်ကြောင့်မို့ o ကိုခြေပြီးတော့ထူကြရ၌အတ္တရလာပြီးတော့စဝေလို့ဖြစ်သွားတယ်နောက်တစ်ခု တမာနကာမောတမာနကာမောပိ မာန ကာမောပိ မာနကာမောဒီမှာတာလေးအဲ့ဒါကိုပို့ပြတော့ဗာလဲစော မာနကာမောပိ ကာမောဟုတ်ပြီနော်အဲ့ဒီမှာမနောက်မှာရှိနေတဲ့အိုးကိုဘာလို့မှာလဲခြေမဲခြေတဲ့နေရာမှာတရလာမယ် အတရာ အဲ့ဒါစလို့ဖြစ်သွားမယ်စဝေနော်ကာစာဝံအရဟတိအဲ့ဒါလေးနောက်ကကိုထားလိုက်မယ်အဓိကဒါကိုပြောချင်နေတာနောက်တစ်ခုပါလဲစဝေမုနိ သဝေမုနိသဝေကြဝေ စဝေမုနိကလည်းပဲအတူတူပါပဲထားလိုက်ပါတော့နော် သမုန် စဝေမုနိလည်းအဲ့တော့ဒီမှာဒီတုတ်ကနှစ်ဖြက်ရှိနေတယ်ခြေရာရဲ့ခြေတဲ့ပြီးတဲ့နောက်မှာဗာလဲခြေပြီးတဲ့နောက်မှာအတ္တရလာတာရဲ့နှစ်ပိုင်းခွဲထားတယ်အဲ့ဒါလေးကိုသိမယ်အဲ့တော့နောက်တစ်သုတ်သွားတဲ့အခါပရဒွေပါဝောဌာနေအဲ့ဒါဒကာကြီးဥပိုသံကဲမင်းသားကြီးဦးစင်းရဲ့ဒကာကြီးဦးစင်းရဲ့ခဏခဏညင်းရတယ်ဟုတ်ပြီနော်ဒကာကြီးဥပိုသံဖတ်ကြည့်ပါ တမဗျ ပရဒွေပါဝောဌာနေ ပရဒေဘာဝဌာနီတရမာပရတဒေဇနတဒေဘာဝဟောတိဌာနီဣဒပမာဒောပုရိတတဇန္တုနောပပိစံကိတယိတာမိဓာတုကတိပိစဒတိအဘိကမ္မဒကရောစန္ဒော စန္ဒော ဌာနီတိကတမဣဒမောရတိပစ္စမောရတိ ဟုတ်ပါပြီအဲ့ဒီမှာစာတုတ်တတိနော်အဲ့ဒါကိုပဲဒကမာကြီးဒေါ်မိုး please ဖတ်ကြည့်ပါဦးမြန်မာလိုပဲဖတ်ပါပရဒွေပါဝဌာနေပါရမတူ ပြပိုက်တယ်ဗျာ။ဟောပါအတွေ့ဗျာ။တရဒွေဘာဝဌာနေတရမှာပရတဒေသနတဝိဘဝဟောတိဌာနေဣဒပမာဒောပုရိတတသန္တုနောပပိစံကိတ္တရိတ်တာမိ ဟုတ်ပြီ ကတ္တရိတ်တာမိသတုတ္တတိ စတတ် အစတတ္တိ ဟုတ်တယ် အဘိကန္တတရောစံတော် ဌာနိတိကတ္တမဣဒဘောဓတိပိစဘောဓတိ ပစ္စဟောတိနော်အဲ့ဒီမှာတရမှာဆိုဦးဇင်းတို့ဒီability case မှာဦးဇင်းပြောခဲ့ဘူးလေမှာဆိုတာကမရယ်ဟရယ်နှစ်ခုစင်တာလားအဲ့တော့ရှိကတရကနောက်ကမကိုသွားမှီတဲ့ကမှာတရံလို့ဖြစ်သွားတရံမှာပရတ္တပိစနတ္တဒွေဘာဝဟောတိဌာနေ
အဲ့ဒါကိုပဲနော်မြန်မာလိုထပ်ပြီးတော့သတ်ပေးပါဦးအဲ့ဒီမှာတော့မေသက်ဆွေဟုတ်လားဒီမှာရှိရယ်ဒီမှာ ပရဒွေဘာဝထာနေတရမပရတပြင်စနတဒွေဘာဝဟောတိထာနေဣဒပမာဒောပုရိတတဇန္တုနောပပိချံကိတိယိတာမိသာတုတတိပြင်စတတိအဘိကန္တတရောအဘိကန္တတရောစန္ဒောဌာနေတိကတ္တမဣဒမောဒတိပိစ္ဆမောဒတိပစ္စမောဒတိဒီမှာဦးဇင်းတို့နော်နှစ်တန်းရောပြီးတော့ဆွဲတယ်အဲ့မှာကမကြီးဒေါ်စုစုဝင်းအဲ့ဒါကိုရိုမန်အတန်လေးနဲ့နည်းနည်းပတ်ပေးပါအောင်ပရဒွေပါဝဋ္ဌာနေဒေါ်စုစုဝင်းပါလားရှိတယ်အတန်ပိတ်ထားတယ်လားပရဒွေဘာဝဌာနေစရမပရသယသနာသ ဗမာတန်နဲ့မဟုတ်ပါဘူးရိုမန်အတန်နဲ့ပတ်ပေးရိုမန်တန်နဲ့ဒီမှာဖေဟာပရဒွေဘာဝဌာနေစရမပရသဒွေဘာဝဟောတိဌာနေဣဒပမာဒောပုရိသသဒုနောဇန္တုနောပပိจิစိတ်တစိတ်သာမိဣတိယစာမိဒီမှာသာတုတ်တစီပัญจဒစီ အဘိကံတတရောစံတော်ဌာနေတိကစ္စမဣဒမောဒတိစိတ်မောဒတိပါဗျာဟုတ်ပြီကဲအားလုံးကျေးဇူးတင်ပါတယ်ဒီလောက်ပဲထားကြစို့နော်နောက်တစ်ပတ်ကျမှပြန်တွေ့ကြမယ်နော်အရှင်ဘုရားတွေလည်းကျေးဇူးတင်ပါတယ်ကိုရင်လေးတွေရောဗုဒ္ဓသာသနာဗုဒ္ဓသာသနာမြန်မာအတန်နဲ့ပဲဆိုကြတာပေါ့ဗုဒ္ဓသာသနာစီတံတိတ်တူဗုဒ္ဓသာသနာတိရံတိတ်တူဗုဒ္ဓသာသနာတိရံတိတ်တူ